อารมณ์แม่เหมือนกันป่ะ UK Master ย์ Facebook เนี่ย YouTube Channel ก็เนี่ยชูสุบาเลยอะคูดาจโน UK มาควอเตอร์ตินวินดาอะคู DA ဖြစ်ပြီးတော့ဒါကျွန်တော်အင်းရှေ့မှာရှိတဲ့ sign box sign ရှေ့ပါစာရီပုံးရှိတယ်စာရီပုံးမှာလာပြီးတော့ drop လုပ်တာပေါ့ဒါကျွန်တော်ရဲ့ test ပေါ့ဒါ test ကဒါဒီအင်္ဂလန်ကသတ်မှတ်ထားတဲ့အထူးသဖြင့် UK ကသတ်မှတ်ထားတဲ့နိုင်ငံတွေထဲမှာဒီဘယ်လိုပြောမလဲဒီ amber ပေါ့သူကဟိုဥစား green ရဲ့ amber ရဲ့အရက်ကဆိုပြီးတော့သုံးနိုင်ငံရှိတယ်အဲ့သုံးနိုင်ငံသွားထားတဲ့လူတွေမှာအစိမ်းအောင်နိုင်ငံတွေကပြန်လာတဲ့လူတိုင်းကမလိုဘူး quarantine ဝင်စရာမလိုဘူးကျွန်တော်တို့လိုအခု amber နိုင်ငံတွေကပြန်လာတဲ့လူတွေက quarantine 10ရက်ဝင်ရမယ်9ရက်နဲ့ထွက်လို့ရှိရင်ထွက်လို့ရတယ်ဒါပေမဲ့သူကပတ်စံပေါက်တရားပို့ပေးရတယ်ဒါပေမဲ့9ရက်နဲ့ထွက်တဲ့အချိန်မှာဘာပွဲမှမရှိလို့ကျွန်တော်တို့ကတိတ်တော့မထူးကြဘူးဒါပေမဲ့လည်းအဲ့ဒါ9ရက်ပဲထွက်ဒါ10ရက်ပဲထွက negative ဖြစ်မှထွက်လို့ရတာဗျာပြီးတော့မှအနည်းအောင်နိုင်ငံကလာတဲ့သူတွေက hotel quarantine ပေါ့ဆိုတော့အခုလောလောဆယ်မှာကျွန်တော်တို့ဒါအခုလမ်းမပေါ်ရောက်တော့ဘာမှမရှိတော့အခုလောလောဆယ်မှာကျွန်တော်တို့ပြောပြချင်တာဘာလဲဆိုတော့ဒီ Italy ပြည်သက် England ကAngland ပြည်သက်တွေကရောမမှာတွားခံရတဲ့ပွဲမှာဒီပြည်သက်တွေမပါဘူးပြည်သက်တွေဒဏ်ရိုက်ခံရတယ်ဆိုပြီးသတင်းတွေတောက်လျှောက်တက်တယ်ကျွန်တော်အစိုးရတဲ့သိတယ်ဗျာဘာကြောင့်လဲဆိုတော့ England ကသူနိုင်ငံတဲကိုဝင်တဲ့အခါ UK ကသူနိုင်ငံကိုဝင်ခါဥရောပနိုင်ငံအားလုံးကို quarantine ဝင်ခိုင်းတယ်10ရက်ဝင်ခိုင်းတယ်10ရက်မဝင်ချင်ရင်ပတ်စံ100ပေါင်100ပို့ပေးရင်9ရက်နဲ့ reset ထွက်ပြီးတော့9ရက်နဲ့ထွက်လို့ရတဲ့အနေအထားမျိုးရှိတယ်ကျွန်တော်ယူရိုကိုစသွားတဲ့အချိန်အီတလီဟာအင်္ဂလန်နိုင်ငံကိုဘလုံးပွဲလက်မှတ်ပြရင်48နာရီ covid negative test ပြထားတဲ့ဒါဆက်ရက်နဲ့ဆိုရင်နိုင်ငံတဲကိုဝင်လို့ရတယ်ဆိုတဲ့အချက်ပါတယ်ဒါပေမဲ့သူတို့အုပ်စုပွဲစဉ်တွေပြီးသွားတဲ့အချိန်မှာအီတလီက rules ပြောင်းသွားပြီဗျာ။ဒါသူတို့နိုင်ငံရဲ့ covid ကြောင့်ဟိုသူတို့တင်းကျပ်လိုက်တဲ့အခါမှာရုံးထွက်အဆင့်ကစပြီးတော့သူတို့ကသူတို့နိုင်ငံတွေကိုဝင်ရင်ဒါအထူးသဖြင့် Britain နိုင်ငံက quarantine ဝင်ရမယ်။ဥရောပနိုင်ငံအချင်းချင်းဆိုရင် quarantine ဝင်စရာမလိုဘူး။ဒါကြောင့်လဲဆို Britain ကလည်းတင်းကျပ်ထားတယ်။ Fort Lauderdale ကကျွန်တော်မှတ်မိလား။အီတလီက Austria နဲ့ကန်တဲ့ဒါ Wembley ကွင်းကပွဲမှာ Austria ရောအီတလီပြည်သက်တွေအင်္ဂလန်မှာလာကြည့်လို့မရဘူး။အဓိကအချက်ကဘာလဲဆိုတော့ဒါတကယ်တမ်းကွင်းထဲမှာလာကြည့်တဲ့ပြည်သက်အချို့လည်းရှိတယ်အဲ့ဒါက UK မှာအခြေစိုက်တဲ့အင်္ဂလန်မှာအခြေစိုက်တဲ့ Scotland နဲ့မြောက် Ireland ဝေးဆိုမှာအခြေစိုက်တဲ့ Italy နဲ့ Austria ပြည်သက်တွေပဲဘာကြောင့်လဲဆိုတော့အဲ့ပွဲကိုကြည့်ဖို့အတွက်ဘလုံးပြည်သက်တွေဟာ quarantine 10ရက်ကနေ9ရက်ကြာဝင်ရမယ်အဲ့ချက်ကအင်္ဂလန်ကအခုချိန်ထိချထားတော့ပဲ semi final တက်လာခဲ့ရင်လည်းအားလုံးဟာဒီ rules တိုင်းသွားမှာပဲဒီအတွက်ကြောင့်အင်္ဂလန်ပြည်သက်တွေရောဒါဘယ်လိုပြောမလဲဒါအင်္ဂလန်ပြည်သက်တွေအတွက်ပထမဆုံးကံရတဲ့အဝေးကွင်းမှာအခုလိုမျိုးရင်ဆိုင်ရတာဆိုတော့ဒါဘယ်လိုပြောမလဲအင်္ဂလန်ပြည်သက်တွေကဒီဂျာမနီနဲ့ပွဲပြီးတဲ့အချိန်အင်္ဂါနေ့မှာသူတို့ဂျာမနီကိုမြူနစ်ဒီရုန်းစ်ကိုသူတို့ထွက်သွားရင်တော့မမေ့ဘူးဘာလို့လဲဆိုတော့ပွဲကည10နာရီမှာပြီးတာဗျာဆိုတော့နောက်နေ့မှသွားရင်ဘရူးနေဗျာဘရူးဆိုတော့ဂျာပီတောက်ဂျာစနေတနင်္ဂနွေမှာဂျာပီတောက်ဂျာစနေတနင်္ဂနွေတနင်္လာနေ့မှာသူတို့ quarantine ပြန်ထွက်ရမယ်အဲ့တွက်ကြောင့်အင်္ဂလန်ဟာအင်္ဂလန်ပြည်သက်တွေကိုလည်းမသွားဖို့ပြောသလိုအီတလီကအင်္ဂလန်ပြည်သက်တွေလာလို့မရဘူးရတယ်။ဒါပေမဲ့ hotel quarantine မှာဝင်ရမယ်။ဒါမှမဟုတ်ရှင်တော့သူတို့တကယ်လို့လာကြည့်လို့တခါသူတို့သတ်မှတ်ထားတဲ့စံနှုန်းစံနေနဲ့မမီပဲနဲ့ခိုးကြည့်တာတို့အင်္ဂလန်ကထွက်လာပြီးတော့မှ quarantine မဝင်ဘဲနဲ့ကွင်းထဲမှာလာကြည့်လို့မရင်ပေါင် 1,500 ဒဏ်ရိုက်မယ်ဆိုပြီးတော့သူတို့ချဆန်အဲ့ဒါကဒါသူတို့ရဲ့စီကံတိုင်းပဲ။ဒါသူတို့ဥရောပမှာယူကရိန်းပြည်သက်တွေကတိတ်ပြတ်တာမရှိဘူး။ဘာကြောင့်လဲဆိုတော့ဥရောပအထက်မှာပါတဲ့နိုင်ငံဖြစ်သလိုသူကဒီအီတလီရဲ့ဒါ list ထဲမှာသူတို့ကဒီ covid negative test နဲ့ပဲဝင်လို့ရတဲ့အတွက်ကြောင့်ယူကရိန်းက okay တယ်။ဒါပေမဲ့အင်္ဂလန်ပြည်သက်တွေကတိုင်ပတ်တယ်။ဆိုတော့အင်္ဂလန်ပြည်သက်တွေတိုင်ပတ်တယ်။ကျွန်တော်တို့မှအခု covid test ကိုဒါဒုတိယနေ့က test လဲကျွန်တော်သွားပို့တယ်။ပြီးတော့အခုဒါဒီ day 6ကပေါ့6ရက်နေ့မြောက် test ကိုလည်းကျွန်တော်ပို့ထားတယ်။ကျွန်တော်ရဲ့ home quarantine က Sunday ကျမှကျွန်တော်ပြည့်တယ်Sunday ပြည့်ပြီဆိုရင်ကျွန်တော်ကအခုလောလောဆယ်မှာဘာဝယ်ထားလဲဆိုတော့ Euro 2020ရဲ့ semi final ပွဲစဉ်ဝယ်ထားတယ်အီတလီနဲ့ Belgium ညနိုင်တဲ့အသင်းနဲ့ Spain နဲ့ Switzerland နိုင်တဲ့အသင်းနှစ်သင်းရဲ့ semi final ပွဲကိုလန်ဒန်မြို့က Wembley ကွင်းကြီးမှာ semi final ဝယ်ထားတယ်လက်မှတ်ကတော့အခုလောလောဆယ်ကျွန်တော်တို့ပေးထားတာဒီ UEFA website ထဲမှာတော့ Euro 345ပေါ့ဒါပေမဲ့ဒါကံကောင်းထောက်မစားနဲ့ website ထဲရတာကယူရို345ဆိုတော့ပေါင်300ပတ်ဝန်းကျင်လောက်ပေးရတယ်ဗျာ။ဒါမြန်မာငွေဆိုရင်6သိန်းခွဲလောက်တော့ရှိမှာပေါ့။ဒါဆ
อะคุณโลโลเซโตดาแก่นจะมาก้าวตัวในเวทาเว็บไซต์ก็เวรุยาดาโฮเบก้าอิงแลนด์แชมป์เย่ดาอิงแลนด์การเมทซีมิไฟเนี่ยแชมป์เนี่ยบูลูเวลเลมก็ลงมาไม่ชิโร่กงด้วยบีดาเลชิอนิทายาอชิอนิกาตัวโรลีกูแค่เคชิเดตัวจโนนี่เนี่ยดีในบ้านมาอิงแลนด์รู้จักไหมอิตาลีเบลเยียมเด็กก็ตัดเต็งเนี่ยโฮเบก้าสเปนจะไหลเนาะจีก้าวนะบ๊วยสเปนจะไหลจีก้าวเนี่ยดีเนียมาดีเนียมาဒီအီတလီကလည်းအီတလီနဲ့ဘယ်ဂျီယံပြည်သက်တယ်နောက်စပိန်နဲ့ဆွစ်ဇာလန်ပြည်သက်တယ်ကလည်း UK ကိုလာရင်သူတို့က9ရက် quarantine ဝင်ရမယ်သူတို့လည်းမချောက်ဘူး9ရက် quarantine ဝင်နေဆိုရင်တော့ဒီဘွဲမကြည့်ပဲနဲ့လာမရမယ်ဘာလို့ဆိုတော့သူတို့အင်္ဂါနေ့မှာကန်နေဆိုတော့ဘူတဘူးကြာပြီးတောက်ကြစနေတနင်းကိုနေခတ်တာတော့ခတ်တယ်ပြအာဘူးစ်ကအရန်တင်းကျက်တော့လေဒါအင်္ဂလိပ်ပြည်သက်က6000ကျော်ဆက်နေတာ6000အနည်းဆုံးပါမယ်အများဆုံး6000ကြော်ထိထည့်မယ်လို့ပြောထားတဲ့အခါမှာဘလူးချင်းရှိလဲဒါလက်ရှိအနေထားပေါ့ဒါလက်ရှိမှာတော့ UK ပါဗျာဥရောပမှာကျွန်တော်တို့ဂျာတိဟုတာတော့တရက်ကို30 35 28 30 35 temperature ဖြစ်နေပြီပဲအာအင်္ဂလန်မှာကဗျာရောက်တဲ့နေ့တည်းကမိုးရွာနေတာမိုးရွာတယ်မိုးရွာတယ်မိုးရွာတယ်အခုတော့မှကျွန်တော်တို့ကိုဘလုံးကွင်းသွားတဲ့အခါမှာမိုးကလေးတွေယူသွားဖို့နဲ့ထီးဟာကွင်းထဲကိုပေးသေးလို့မရဘူးဆိုပြီးတော့ကျွန်တော်တို့ပြောထားတယ်ပြောချင်တာကနည်းနည်းတော့ဒီကောင်ကြီးကတင်းကျက်တယ်ဗျာဒါ ठी တွေပဲသေလို့မရတော့ကျွန်တော်တို့အဲ့ pouch လေးတွေဝယ်ရမှာပေါ့ဗျာ pouch လေးတွေဝယ်ပြီးတော့ဒါ semi final ပွဲကြည့်ရမှာပေါ့အခုလောလောဆယ်မှာကျွန်တော်က Sunday ပြီး Monday မှာကျွန်တော် covid reset ရမယ် negative ဖြစ်ပြီးဆိုတာနဲ့ကျွန်တော်က Monday မှာရမယ်ဆိုရင်တော့မစိုးဘူးဗျာဘလို့အခြေအနေရှိလဲမသိကျွန်တော်တစ်ချက်တော့စောင့်ကြည့်အောင်မယ်အတိုင်းနာတစ်ခုတည်းဘလောက်ထိဘလို့ရှိမလဲဆိုတဲ့အနေထားပေါ့အခုလောလောဆယ်မှာတော့ဒါ48နာရီအတွင်း covid test စစ်ထားတဲ့သူတွေဟာဒီဘယ်လိုပြောမလဲဘောလုံးကွင်းတင်းကိုဝင်ခွင့်ရမှာဆိုတော့ခုပြောတော့တော်စောင့်ကြည့်ရမယ်ဒါလက်ရှိနေထားရအင်္ဂလိပ်ဘောလုံးပြည်သက်တွေကဒါအီတလီရုံးကိုတွားလို့မရဘူးဆိုတဲ့အကြောင်းပါဒါတချို့ဂျာနယ်တွေကလည်းဂျာတပင်သက်သက်လူစိတ်ဝင်စားအောင်ကြီးတာပါတလားအင်္ဂလန်ပြည်သက်တွေအီတလီလာကြည့်ရင်ပေါင် 2500 3000ခံရိုက်ခံရမယ်လို့လျှောက်ပြောနေတာတကယ်တော့ तू อ่ะ तू รูสကသူချထားပြီးသားအင်္ဂလိပ်ကလည်းသူတို့နိုင်ငံကိုလာရင် UK ကိုလာလို့ရှိမှာ quarantine 10ရက်ဝင်ရမယ်ဆဲမွင့်ကြည့်ရင်ပေါင်တရာပို့ပေး quarantine 5ရက်ဝင်ရမယ်5ရက်မှာ negative result ဖြစ်ဖို့လိုတယ်ပြီးတာနဲ့ကွင်းထဲကိုထွက်ရမယ်ကွင်းထဲကိုသွားကြည့်လို့ရမယ်ဆိုတော့အလုံးကသူက covid ကြောင့် rules ကတီးတန့်ချထားပြီးပြဖြစ်တဲ့အတွက်ကြောင့်အကုန်လုံးကဘာမှ complaint တက်လို့မရဘူးဆိုတော့ဒါတေးကြတာတော့မင်းဖြတ်မှာတော့အင်္ဂလန်ပြည်သက်မပါတဲ့လောက်နဲ့သူတို့သွားကန်ရမယ်ပြီးတော့ Ukraine ပြည်သက်တော်တော်များများဖြစ်မယ်လို့ထင်တာပဲဒီကြားထဲမှာဥရောပကိုရောက်နေတဲ့အင်္ဂလိပ်ပြည်သက်တွေတော့လာကြည့်လို့ရတယ်ဘာကြောင့်လဲဆိုတော့ तू आ အင်္ဂလန်မှာရှိနေတဲ့သူပဲမရတာအင်္ဂလန်ထွက်လာတဲ့သူပဲမရတာဥရောပရောက်တဲ့သူတွေကရတယ်ခုတနေ့ကဆိုရင်စကော့တလန်နဲ့အင်္ဂလန်နဲ့ကန်တဲ့ပွဲမှာဆိုရင်စကော့တလန်ပြည်သက်1900ကျော်လောက် positive ဖြစ်တယ်ဆိုပြီးတော့ဒါအခုစကော့တလန်ကကြေညာထားတဲ့အတွက်ကြောင့်တော်တော်လေးကိုပို့ပြီးတင်းကျပ်ပြီးအခုဆိုရင်ဘာကြောင့်လဲဆိုတော့အင်္ဂလန်စကော့တလန်ပွဲကိုပြည်သက်စုစုပေါင်းမှဒီစကော့တလန်ပြည်သက်က2500ပဲရတယ်လက်မှတ်ကပွဲက2000ခွဲကျော်2000ခွဲလောက်တွင်တွင်ဝင်ခွင့်ပေးတယ်majority ကအင်္ဂလန်ပြည်သက်ပေါ့ဗျာဒါပေမဲ့လေ Glasgow ကနေလန်ဒန်ကိုလာတဲ့ Britain ထားပြီးပွဲမှာ Scotland ပြည်သက်တိမ့်ကျော်တိမ့်ချီပြီးတော့လန်ဒန်ကိုထွက်သွားကြတယ်အဲ့အတွက်ကြောင့်သူတို့တော်တော်လေးကိုဒါစိုးရိမ်နေတဲ့အချိန်မှာအခုဒါပွဲအပြီးပြန်လာတဲ့သူတွေရောခုနတိမ့်ချီပြန်လာတဲ့လူတွေတဲကနေ COVID 1900ကျော် 2000 နီးပါး positive ဖြစ်တယ်ဆိုပြီးသူတို့အတည်ပြုလိုက်တယ်ကွင်းထဲသွားကြည့်တဲ့ကစားသမားတွေလက်မှတ်တီတွေကနေပဲသူတို့ပြောတာ300ကျော်ရှိတယ်လို့ပြောတယ်ဆိုတော့300ဆိုတာကကွင်းထဲကတော့သိကြတဲ့ negative result နဲ့ဝင်ရတော့ကွင်းထဲမှာတော့ဖြစ်တာမဟုတ်ဘူးကွင်းကပြန်ထွက်လာတဲ့အချိန်မှာခုနလူုံကြီးတွေအများကြီးပေါ့လူသိန်းချီရှိတဲ့လူုံကြီးတွေမှာခုခံရတယ်ဖြစ်နိုင်တယ်ဆိုတော့အခုတင်းကျပ်မှုကအရန်တင်းကျပ်တယ်ခါလက်ရှိနေတာပေါ့ကျွန်တော်မြန်မာနိုင်ငံမှာတော့ပိုဆိုးတာပေါ့ဗျာအခြေအနေကအရန်ဆိုးတယ်မြန်မာနိုင်ငံမှာတော့ကိုယ်နိုင်ငံကဒါလက်ရှိအခြေအနေကအတိုင်းပြည်ရဲ့အခြေအနေအပြင်ကိုဗစ်ကလည်းအရန်ဆိုးရည်များအချိန်မှာမြန်မာနိုင်ငံမှာတော့တော်တော်လေးဆိုးရရှိတယ်ဒါပေမဲ့အခုလောလောဆယ်တော့ဒါဘလုံးပြေးတက်တွေတော့ဒါနည်းနည်းတော့ pressure ဖြစ်တာပေါ့ဗျာအခုလောလောဆယ်ဒါကျွန်တော်ကတော့အခုဒါအရှိ့ကိုဆွေးအိမ်ရောက်ပြီဒါကျွန်တော်ရဲ့ covid result လေးတွားချရင်းနဲ့တွားချပါဗျာ simple test လေးတွားချတာပေါ့ဗျာအဲအကောင်လေးတွားချပြီးတော့ဒါအခြေအနေပေါ့ဒါဒီနေ့မှလည်းကျွန်တော် live လုပ်ဖို့လည်းရှိတယ် live တော့တော့မလုပ်ဘူးဗျဒါမဲ့လေဒါဒီညပွဲအစိတ်ဝစားစရာလည်းကောင်းတယ်အိမ်မှာလည်းအားနေတယ်ဆိုတော့ဒါ live လုပ်ဖို့အစီအစဉ်တော့ပါကြည့်ရှုအားပေးကြတဲ့ဘုလုံးချစ်ပြီးတက်တီအားလုံးကိုကျေးဇူးတင်တယ်ဒါဆက်ပြီးလည်းအားပေးကြပါလို့ပြောရင်းနဲ့ထုံးစံတိုင်းပေါ့အကြီးတော်ဘုံအောင်ရမည်